ီထောင်စုငင်းချိုင်းညီလာခံ21ရာစုပင်လုံးစဒုတ်ထာစီဝေးညီလာခံတတိယနေ့အစည်းအဝေးအစီအစဉ်ကိုကြိုတင်ဖတ်ကြားတင်သွင်းပါမယ်ဒီနေ့တဘာပတိအဖြစ်နိုင်ဟန်တာဒုတိယဘုချုပ်ကြီးရာပြည့်ဦးထွန်းထွန်းဦးဦးခွန်မောင်တောင်ဒေါ်ရင်ရင်မီအကျိုးဆောင်အဖွဲ့အဖြစ်ဦးမိုးစောဦးဒေါ်အယ်ဂျန်နာဒေါ်ချင်းချင်းတို့ဖြစ်ပါတယ်အစည်းအဝေးအရာတဘာပတိအဖွဲ့နေရာယူခြင်းအစည်းအဝေးဤတော်စုငင်းချမ်းရင်ညီလာခံ21ရာစုပင်လုံးစဒုတ်ထအစည်းအဝေးတတိယနေ့ညီလာခံအစည်းအဝေးများစတင်ကြောင်းကြေညာခြင်းစီစဉ်3ဥဆောင်တဘာပတိကအဖွင့်အမှားစကားပြောကြားခြင်းအစည်းအဝေး4ဤတော်စုသဘောတူစာချုပ်အစိတ်ပိုင်း3အဖြစ်ချုပ်ဆိုမိအစိုးပြုချက်များအားတင်သွင်းခြင်းကကြီးအပိုင်း1တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစေးရေးသဘောတူစာချုပ် NCA အကောင့်ထဲပေါ်မှုဆိုင်ရာမူပေါင်းသဘောတူညီချက်အစိုးပြုချက်များတင်သွင်းခြင်းခွေအပိုင်းနှင့်2020အလွန်အဆင့်လိုက်လုပ်ငန်းစဉ်များနှင့်အဆင့်လိုက်အကောင့်ထည့်ဖော်မှုဇယားတက်အစိုးပြုချက်များတင်သွင်းခြင်းကငယ်အပိုင်း3ဒီမိုကရေစီနှင့်ဖက်ဒရယ်စနစ်တို့ကိုအခြေခံသည့်ပြည်ထောင်စုတည်ဆောက်ရေးဆိုင်ရာလိုင်းညွန့်အခြေခံမှုစိုးပြုချက်များတင်သွင်းခြင်းစီစဉ်ကပြည်ထောင်စုသဘောတူစာချုပ်အစိတ်ပိုင်း3အဖြစ်ချုပ်ဆိုမိအစိုးပြုချက်များအားထောက်ခံဆွေးနွေးခြင်းကကြီးအစိုးရအစုအဖွဲ့ကထောက်ခံကြောင်းအစိုးတင်သွင်းခြင်းခွေလွတ်တော်အစုအဖွဲ့ကထောက်ခံကြောင်းအစိုးတင်သွင်းခြင်းကငယ်တပ်မတော်အစုအဖွဲ့ကထောက်ခံကြောင်းအစိုးတင်သွင်းခြင်းကကြီးတိုင်းသားလက်နက်ကိုင်အဖွဲ့အစည်းများအစုအဖွဲ့ကထောက်ခံကြောင်းအစိုးတင်သွင်းခြင်းငါနိုင်ငံရေးပါတီများအစုအဖွဲ့ကထောက်ခံကြောင်းအစိုးတင်သွင်းခြင်းအစည်းအဝေး6ဥဆောင်တဘာပတိကအစိုးပြုချက်များအားအတည်ပြုကြောင်းကြေညာခြင်းအစည်းအဝေး9ပြည်ထောင်စုငင်းချမ်းရင်ညီလာခံ21ရာစုပင်လုံးစဒုတ်ထအစည်းအဝေးမှအတည်ပြုထားသောသဘောတူညီချက်များအားပြည်ထောင်စုသဘောတူစာချုပ်အစိတ်ပိုင်း3အဖြစ်လက်မှတ်ရေးထိုးချုပ်ဆိုခြင်းကကြီးအစုအဖွဲ့ကိုယ်စားလှယ်ခေါင်းဆောင်5ဦးနေရာယူခြင်းနဲ့လက်မှတ်ရေးထိုးခြင်းခကွေအတိတ်တသက်များလက်မှတ်ရေးထိုးခြင်းအစိုးရနှစ်ဦး NCAS EAO နှစ်ဦးနိုင်ငံရေးပါတီနှစ်ဦးကငယ်အစုအဖွဲ့ကိုယ်စားလှယ်ခေါင်းဆောင်၃ဦးမှဥဆောင်တဘာပတိထံပြည်ထောင်စုသဘောတူစာချုပ်စိတ်ပိုင်း၃အားအနှံခြင်းကဟာကြီးအစုအဖွဲ့ကိုယ်စားလှယ်ခေါင်းဆောင်၅ဦးပြန်လည်ထွက်ခွာခြင်းအစီအစဉ်ရှိနိုင်ငံတော်၏အတိုင်းပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကကျေးဇူးတင်စကားပြောကြားခြင်းစီစဉ်ကိုတဘာပတိကနှုတ်ခွန်းနှိကုံချုပ်အမှာစကားပြောကြားခြင်းစီစဉ်30ပြည်ထောင်စုငင်းချမ်းရင်ညီလာခံ21ရာစုပင်လုံးစဒုတ်ထအစည်းအဝေးအောင်မြင်ပြည့်မြောက်ကြောင်းကြေညာခြင်းအစီစဉ်17တဘာပတိအဖွဲ့ပြန်လည်ထွက်ခွာခြင်းကျွန်တော်ပြည်ထောင်စုငင်းချမ်းရင်ညီလာခံ21ရာစုပင်လုံးစဒုတ်ထအစည်းအဝေးတတိယနေ့ညီလာခံမကြာခင်စတင်တော့မှာဖြစ်ပါတယ်အဲ့ဒါကြောင့်ညီလာခံတဘာပတိအဖွဲ့ကအခုနေရာကြီးမှာဖြစ်ပါတယ်ညီလာခံတဘာပတိအဖွဲ့ကတော့ဥဆောင်တဘာပတိအနေနဲ့နိုင်ဟန်တာဒုတိယအဖွဲ့ချုပ်ကြီးရာပြည့်ဥထွန်းထွန်းဦးဦးခွန်မောင်တောင်နဲ့ဒေါ်ရင်ရင်မီတို့ကတဘာပတိအဖွဲ့အနေနဲ့တာဝန်ယူဆောင်ရွက်မှာဖြစ်ပါတယ်ညီလာခံတဘာပတိအဖွဲ့ဝင်များနေရာယူပေးဖို့လေးစားစွာဖိတ်ခေါ်အပ်ပါတယ်ခင်ဗျာဥဆောင်တဘာပတိနိုင်ဟန်တာဒုတိယဘုချုပ်ကြီးရာပြည့်ဥထွန်းထွန်းဦးဦးခွန်မောင်တောင်နဲ့ဒေါ်ရင်ရင်မီတို့ဖြစ်ပါတယ်တဘာပတိများနေရာယူပါမယ်ခင်ဗျာ
season nit aya, Pitong so yin chan yin yi lakan, Nasetti yazo bin lo, Sarota siwe tatiane yi lakan, Season ya satin chong jenya apparition. Season don't ya, Usang the Babadiga, a point Mazaga, Pyojame season Pipare, do Pipayu, Usang the Babadi, Nahanta are, a point Mazaga, Pyoja Pibaya, Lizas or Panja Apparish. Malaya. มาตะเปียวมาสเปียวไปไล่อ๋อเฮ้ยเฮาเนี่ยไปได้ปีรงสุญญญญีญีละกันอ๋อนสัตติยาสุเป็นลงสรุปชะถะเจนอสีเวโกเตยอกลาจะเดอสุยะลุตตอตัมมดอนายงายีปาติ တိုင်းသားလက်နက်ကင်အဖွဲ့အစည်းများတိုင်းသားကိုယ်စားလှယ်များနဲ့ဖိတ်ကြားတင့်သူအဖွဲ့အစည်းများမှခေါင်းဆောင်ကိုယ်စားလှယ်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သက်ရင်းနဲ့ကိုစိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေကြောင်းဆုတောင်းမေတ္တာပို့သားအပ်ပါတယ်ခင်ဗျာကြွယောက်လာကြသောခေါင်းဆောင်ကိုယ်စားလှယ်များအားလုံးခင်ဗျာကျွန်တော်တို့ဟာမိမိတို့ပါတီအဖွဲ့အစည်းလူမျိုး ဒေတာဒုက္ခကိုစားပြုပြီးတက်ရောက်လာကြတာဖြစ်ပါတယ်တလို့အဖွဲ့အစည်းပေါင်းစုံကိုယ်စားလှယ်တွေတွေ့ဆုံကြဖို့ဆိုတာတိတ်လွယ်ကူတာမဟုတ်ပါဘူးကျွန်တော်တို့နိုင်ငံလူမျိုးပြည်သူအဖွဲ့အစည်းအားလုံးအတွက်အနာဂတ်မှာအကောင်းဆုံးအခြေအနေကိုဖန်တီးပေးနိုင်ဖို့အတွက်လာရောက်တွေ့ဆုံကြတာဖြစ်တယ်ကျွန်တော်တို့နိုင်ငံမှာနိုင်ငံသားချင်းချင်းလက်နက်ကင်ပဋိပက္ခ ကိုလက်နက်အင်အားနဲ့ဖြည့်ရှင်းလာတာ1890ကျော်ပါပြီမပြီးဆုံးမပြေလည်နိုင်တာဘာကြောင့်လဲအရင်ခံအကြောင်းတရားများကိုလေးလေးနက်နက်သုံးသပ်ပြီးအနာဂတ်မှာအကောင်းဆုံးအခြေအနေကိုတည်ဆောက်သွားနိုင်ဖို့ညှိနှိုင်းဖြေရှာဖို့ဖြစ်ပါတယ်ဒါဟာကျွန်တော်တို့ရဲ့တာဝန်ပါကျွန်တော်တို့ဟာအခြေအနေနဲ့မကိုက်ညီတဲ့ ကျွန်တော်တို့နိုင်ငံအတွက်အကျိုးမဖြစ်နိုင်တဲ့အတွေးခေါ်ယူဆတွေကိုဖယ်ရှားပြမယ်တိုင်းသားလူမျိုးပေါင်းစုံနဲ့ဖွဲ့စည်းထားတဲ့နိုင်ငံမှာလူမျိုးပေါင်းစုံစည်းလုံးညီညွတ်စွာသူတကွရေရှည်လက်တွဲသွားနိုင်ရေးကိုအဓိကထားပြီးနီလန်းရှာရမယ်ကျွန်တော်တို့ဟာမိမိတို့ဆိုင်ရာအဖွဲ့အစည်းရဲ့ကိုယ်စားလှယ်ခေါင်းဆောင်များဖြစ်ကြတဲ့အတွက်တာဝန်တိတိ တတိရှိရှိနဲ့တလို့တွေးဆွန်ခွင့်ရတဲ့နိုင်ငံရေးဆွေးနွေးပွဲမှာအပြေကောင်းထွက်ပေါ်လာအောင်ညှိနှိုင်းဖြေရှားကြမှာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံကိုနယ်ချက်သမားနဲ့ဖက်စစ်တွေလက်အောက်ကလူမျိုးဖို့တိုင်းသားလူမျိုးပေါင်းစုံတို့စုပေါင်းပြီးတိုက်ပွဲဝင်လာခဲ့ကြတယ်စုပေါင်းပြီးပြည်တော်စုတစ်ခုကိုတည်ထောင်ဖို့ကိုလည်း အမျိုးမျိုးသောဂတိစကားတွေပေးကစူးစီးခဲ့ရတယ်ဘူဂျုတ်အောင်ဆန်းဟာအခက်အခဲမျိုးစုံကြားကစစ်မှန်တဲ့ပြည်တော်စုကိုတည်ဆောက်ဖို့ဥဆောင်ကြိုးပမ်းလမ်းညွှန်ခဲ့တယ်သို့သောလွတ်လပ်ရေးရလာတဲ့အချိန်မှာဘူဂျုတ်အောင်ဆန်းမရှိတော့လို့ဘူဂျုတ်ပေးခဲ့တဲ့ဂတိကဝတ်တွေလမ်းညွှန်ချက်တွေကိုပြစ်ပယ်ထားပြီးအမိခံပြည်တော်စုကိုခေါ်ဆောင်ခဲ့တယ်ပင်လုံဂတိကဝတ်များဟာလည်း မြက်ွယ်ပြုချင်းခံခဲ့ရတယ်မြမမဟုတ်တဲ့တိုင်းရင်းသားတွေကမျောလင့်ထားတဲ့မူလအခွင့်အရေးတွေဘာမှမရတဲ့အတွက်နှုတ်နဲ့စာနဲ့တင်ပြခဲ့တယ်မရတော့ဇန္နပြတောင်းဆိုခဲ့ကြတယ်
တလူချင်းနေမှာအာနာပိုင်းတွေကလက်နဲ့အင်အားသုံးပြီးရေးယူလာလို့နောက်ဆုံးတိုင်းသားလူမျိုးပေါင်းစုံတို့မလွှဲမရှောင်သာလက်နဲ့ကင်တိုက်ပွဲဝင်လာခဲ့ရတာဖြစ်တယ်ကျွန်တော်တို့နှစ်ပေါင်း80ကျော်တိုက်ပွဲဝင်ခဲ့ဒါမှဒါဟာမှားရွေးတဲ့နိုင်ငံရေးစနစ်ကိုပြုပြင်ပြောင်းလဲဖို့ပဲဖြစ်ပါတယ်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဟာနိုင်ငံတော်တည်ဆောက်ရေးပဲဖြစ်တယ်ဒါဟာမျိုးသားတန်းတူရေးအတွက်မလွှဲမရှောင်သာတောင်းစုတိုက်ပွဲဝင်ခဲ့ကြတာဖြစ်တယ်။ဒီလက်နက်ကင်ပฏิပက္ခကိုနှစ်ပေါင်းများစွာအင်အားသုံးဖြည့်ရှင်ခဲ့တော်လေဒီနေ့အထိရော့ကျသွားခြင်းမရှိခဲ့ပါ။ပြည်လည်နိုင်တဲ့အလားအလာလည်းမရှိပါ။ဒါကြောင့်မှန်ကန်တဲ့နီးနာအစ်စ်နဲ့ဖြည့်ရှင်သွားဖို့လိုပါတယ်။ကျွန်တော်တို့နိုင်ငံသားအားလုံးဟာလူမျိုးမတူကိုးကွယ်ယုံကြည်မှုဘာသာသာသနာမတူတော့လဲလူသားအလုံးဖြစ်ပါတယ်တူညီတဲ့လူသားချင်းချင်းချစ်ကြည်ညီညွတ်စွာအတူတကွနေထိုင်သွားနိုင်ဖို့ရန်မတူညီတဲ့လူမျိုးမတူညီတဲ့ကိုးကွယ်မှုဘာသာသနာတွေအကြမှာတန်းတူညီမျှတဲ့အခွင့်အရေးတွေနဲ့လွတ်လပ်ခွင့်တွေရှိဖို့လိုတယ်အုပ်စုတစ်ခုခုကအခြားအုပ်စုတွေကိုအခြားအုပ်စုတွေအပေါ်လွှမ်းမိုးထားမဲ့ချဲလဲနေမဲ့ဆိုရင်ညီညွတ်ရေးနဲ့ရေးရှိအတူတကွနေထိုင်သွားဖို့ဖြစ်နိုင်မှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့နိုင်ငံကိုစတင်တည်ထောင်ခဲ့သူများကတိပေးထားသလိုအမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့စစ်မှန်တဲ့ဖွဲ့တဲ့ပြည်ထောင်စုကိုခေါ်ဆောင်တည်ဆောက်သွားရမှာဖြစ်ပါတယ်ဒါကြောင့် NCA မှာချမှတ်ထားသလိုဒီမိုကရေစီဖရပီတော်စုကိုကျွန်တော်တို့ယုံကြည်မှုအပြည့်နဲ့အမြန်အကောင်အထည်ဖော်သွားကြဖို့လိုပါတယ်စစ်မှန်တဲ့ဒီမိုကရေစီနဲ့စစ်မှန်တဲ့ဖရစနစ်ကိုရှာဖွေဖော်ထုတ်နိုင်မှပြည်တွင်းငြိမ်းချမ်းရေးကိုရရှိမှာဖြစ်ပါတယ်လူသားတိုင်းမှာမိမိတို့လူမျိုးပျောက်ကွယ်မသွားရေးအတွက်မိမိတို့ရဲ့ဘာသာစကားစားပွေးယဉ်ကျေးမှုနဲ့တမိုင်းအမွေနှစ်တွေကိုတံပိုးထားပြီးထိမ့်သိမ့်ကြတယ်ဒါလို့တံပိုးထားထိမ့်သိမ့်နေခြင်းဟာမျိုးချစ်စိတ်ပါပဲမိမိတို့လူမျိုးအတွက်ဆိုရင်အသက်ပေးပြီးထိမ့်သိမ့်ကာကွယ်တိုက်ပွဲဝင်ကြတာလူမျိုးတိုင်းလူလူမှာခံယူချက်ရှိပါတယ်ဒါကြောင့်တိုင်းသားညီညွတ်ရေးကိုတည်ဆောက်ရမှာလူမျိုးတိုင်းရဲ့ဘာသာစကားစားပွေးယဉ်ကျေးမှုနဲ့တမိုင်းအမွေနှစ်တွေပျောက်ကွယ်မသွားရေးကိုအလေးထားစီစဉ်ပေးဖို့လိုပါတယ်ဒီလိုအခွင့်အရေးတွေအပြည့်အဝရှိမယ်ဆိုရင်တိုင်းသားစည်းလုံးညီညွတ်ရေးဟာအလိုလိုဖြစ်ပေါ်ခိုင်မာလာမှာဖြစ်ပါတယ်ကျွန်တော်တို့တိုင်းသားများရဲ့မွေးရပါအခွင့်အရေးများလည်းဖြစ်ပါတယ်ကျွန်တော်တို့နိုင်ငံဟာတိုင်းသားလူမျိုးပေါင်းစုံနဲ့ဖွဲ့စည်းထားတဲ့နိုင်ငံဖြစ်လို့လူမျိုးတိုင်းရေရှည်တည်သက်သွားနိုင်ရေးအတွက်အမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့စစ်မှန်တဲ့ဖွဲ့ရပြည်တော်စုကိုအမြန်တည်ဆောက်ကြပါစို့ယနေ့ချုပ်ဆိုခဲ့ကြတဲ့ပြည်တော်စုငင်းချမ်းရေးညီလာခံ27ရာစုပင်လုံစရုပ်ဆစီဝေးကရရှိခဲ့တဲ့ပြည်တော်စုသဘောတူစာချုပ်အစိတ်ပိုင်း3ရဲ့ဥတီချက်ဟာအနာဂတ်ဖွဲ့ရဒီမိုကရေစီပြည်တော်စုတည်ဆောက်ရေးအတွက်အရေးကြီးတဲ့အစပြုမှုတစ်ခုလို့မှတ်ယူပါတယ်တစ်ချိန်တည်းမှာပဲဆက်လက်ဆွေးနွေးဖို့ကြံရှိနေခဲ့တဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေကိစ္စနဲ့လွှတ်တော်ပိုင်းဆိုင်ရာကဏ္ဍများကိုလည်းကျွန်တော်တို့အချင်းချင်းရင်းနှီးပွင့်လင်းစွာဆက်လက်ဖြေရှားနိုင်မယ်လို့မျှော်လင့်ပါတယ်။ကျွန်တော်တို့ရဲ့အနာဂတ်သားသမီးမြေမြစ်တွေအတွက်ကောင်းမွန်အေးချမ်းတဲ့အမွေအနှစ်တွေပေးကမ်းသွားနိုင်ဖို့ဥတီကြိုးပမ်းကြပါစို့။ကျွန်တော်တို့အားလုံးဟာမိမိတို့ရဲ့သက်ဆိုင်ရာအဖွဲ့အစည်းတွေရဲ့ကုသလခေါင်းဆောင်တွေဖြစ်လို့ကျွန်တော်တို့ခေတ်မှာဖြစ်ပေါ်နေတဲ့ပြဿနာတွေကိုတာဝန်ယူဖြေရှင်းပြီးငြိမ်းချမ်းဖို့ဖြူတိုးတက်တဲ့ဖရပြည်တော်စုကိုတည်ဆောက်သွားကြဖို့ခေါင်းဆောင်ကုသလယ်များအားလုံးကိုယိုသာတန့်ရှင်းတဲ့စေတနာနဲ့တိုက်တွန်းပန်ကြားအပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်